Pansar Lazari Kono ne meset pi ta ba me. အားလုံးမင်္ဂလာပါဒီတစ်ခါမှာတော့ရေမောကရန်ကုန်မြို့ရဲ့ပရိုင်းအေရီယာဖြစ်တဲ့အလုံလမ်းမကြီးပေါ်မှာတည်ရှိနေတဲ့ဒီပန်းဆယ်ရော်လက်ဆယ်ရီကွန်ဒိုနဲ့မိတ်ဆက်ပေးတာပါမယ်ဒီကွန်ဒိုကရွှေတကုံဖျားနေတယုံနေအနီးမှာရှိနေတာဖြစ်ပြီးတော့ဒီကားပြတ်တဲ့ ဒီကွန်ဒိုကလည်းမြေတက်လာနိုင်တယ်။ဒါပြင်ကိုဟန်ငယ်ဒါသားတွေလည်းဝယ်လို့ရတယ်နော်။ Nice. ငွေတန်ကလည်းခန့်နိုင်ရရှိရဆိုတော့အစာဦးပိုင်းနေလဲဆိုလို့ရှိရင်လည်းလုံးဝသိထားရတယ်။ဒီကန်ဆယ်ရကွန်ဒိုကိုဘာသာဝယ်တက်မလဲဆိုတဲ့အချက်တွေကိုရေမောင်ကပြပြပေးတာမယ်နော်။အဒီကွန်ဒိုကရန်ကုန်မြို့ရဲ့ Brand Area ဖြစ်တဲ့အလုံလမ်းမကြီးပေါ်မှာတိရှိနေဖြစ်ပြီးတော့တယုံနေနေဆိုလို့ရှိရင်လည်းနီးနီးလေးပဲ။အဲ့တော့ဒေါင်းတောင်းအေရီယာကိုသွားချင်နေဆိုလို့ရှိရင်လည်းငါးမင်းလောက်သွားရုံနဲ့ရောက်ရှိနိုင်တယ်။ အပြီးတော့ဇန်ကတကအဆင့်ကြီးကိုနိုတို့ခုဖြစ်တဲ့ကြောင့်မလို့အခန်းဖွဲ့စည်းပုံတွေကလည်း အရန်ကိုကောင်းမွန်တယ်။ဒီမှာသုံးထားတဲ့ပစ္စည်းတွေကလည်း quality ပစ္စည်းတွေပဲသုံးထားတာဆိုတော့luxury စံလီတော့ဟိုတယ်လူမျိုးခန်းစားလှပရဲခန်းစားမှုမျိုးကိုလည်းခန်းစားရမယ်။အပြီးတော့ရန်ကုန်မြို့ရဲ့အနှံ့ပါတွေကိုကြည့်ရှုခန်းစားရင်းနဲ့ရေကူးလို့ရနိုင်မယ့် infinity ဖြစ်ပြီးတော့ပလေးဂရောင်းဂျင်းခင်းတဲ့အညီအများဆုံးအီမီချာချာကပ်ပါကင်ပြီးတော့ဂျယ်လီကစရဲကိုလိုတစ်ခုမှရှိတဲ့နဲ့ဖက်ဆယ်လစ်တီတွေကလည်းရှိနေရနော်ပြီးတော့မိသားစုတွေရွေးချယ်ဖို့အတွက်ကိုတင့်တော်တဲ့အခန်းအကျယ်တွေလည်းရှိနေရဖြစ်ပြီးတော့စီးလီးမြို့နဲ့ရေဘတ်မြို့ဆိုပြီးတော့လည်းရွေးချယ်ဝယ်နိုင်သေးတယ်နော်ဒီပန်းဆယ်ရကွန်ဒိုမှာကအခန်းအကျယ်ဝန်းနေနေနဲ့ ကျွန်တော်ကိုယ့်ရဲ့မိသားစုအနည်းများပါမှုတည်ပြီးတော့အိမ်ခန်း၃ခန်းပါတာနဲ့အိမ်ခန်း၄ခန်းပါတာရှိနေရဆိုတော့စိတ်တက်အခန်းကိုရွေးချယ်ဝယ်နိုင်တယ်။ခုလိုသွားလာရလေကူတဲ့အလုံမှာနောက်ထပ်ဆက်မြနိုင်တော့တဲ့ဖက်ဆယ်လစ်တီသုံးလင်းပြီးတော့လက်ဇရီစံနဲ့ဒီပန်းဆယ်ရကွန်ဒိုကိုရွေးချယ်ဝယ်သွင်းတဲ့အကြောင်းကိုဒီမှာစေလနဲ့လာပြောပြရနော်။အိုင်မမဟောက်စ်.com ညီမနိုင်ငံသားတိုင်း